ကိုလို့မြမပြအရန်ခင်မမိသေးဘူးခင်မမိရဲ့အခါကျတော့တချို့ကြတာလဲကိုယ့်ရဲ့ live ကိုထုတ်ပြနိုင်တဲ့ထုတ်ပြရဲတဲ့အဲတတိလည်းမရှိသေးဘူးပေါ့နော်ဟိုဘယ်လိုပြောမလဲတချို့ gay တွေကြတော့ဒီယောက်ျားလေးလိုပဲနေတာဒါပေမဲ့သူတို့ရဲ့ sexual မှာကြတော့ sex ပိုင်းဆိုင်ရာကိုသူတို့ယောက်ျားလေးအချင်းချင်းပဲ body တွေဆော့ထားတဲ့သူကအဲ့လိုဇပင်းကြီးတွေချပြီးတော့အဲ့လိုမျိုးပေါ့တကယ်ရင်ဘတ်ကြီးတွေဆေးတွေထိုးပြီးတော့အာဟိုဘက်ဟိုဘက်ကန်းရောင်လှုပ်ထားတဲ့လူတွေကိုဆိုလို့ရှိရင်သူတို့လည်းစိတ်လည်းဝင်စားအောင်မကြိုက်လည်းမကြိုက်ကြအောင်အဲအဲဒီယောက်ျားလေးကနေမိမအစ်ဖြစ်ချင်ဇပင်းရှည်တွေထားတယ်အာဒီလိုမျိုးရင်သားကြီးကတော့တင်သားကြီးကြီးအောင်ဆေးတွေဟော်မုန်းဆေးတွေထိုးပြီးတော့အဲ့လိုမျိုးနေတဲ့သူတွေကကြပြန်တော့လေဒီအပုံးလေးဆိုပြီးတော့မကြိုက်ကြပြန်ကိုတို့စီစဉ်မဲ့ဆိုတဲ့ပုံစံလေးကတော့ဒီလိုယောက်ျားလေးလိုပုံစံပဲအတူတူပဲတွားကြလာကြအဲဂိမ်းတွေဆော့ကြအဲ့လိုပုံစံစီစဉ်မှာပေါ့အဲပြောရမယ်ဆိုလို့ရှင်တော့အဲမိမလိုမျိုးဝေထားတဲ့အဲ type တွေမပါဘူးပေါ့ man only လို့ရေးထားတဲ့အတွက်ကြောင့်မလို့ဂေးတွေကြီးပဲလို့ပြောတာမဟုတ်အခုလုံးနဲ့ပတ်သက်တဲ့ခင်းတဲ့ gym trainer တွေအများကြီးရှိတယ်သူတို့အဖွဲလိုက်ကြီးအကို collect လုပ်ပြီးတော့လာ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 ပြီးသူတို့ဟိုမှာအင်ဂျီချိုးသူတို့ရဲ့အလားတွေပြပြီးသူတို့အဲကဲကြကန်းချီမှာဒီလိုပုံစံလုံးမှာပေါ့အဲ့ဒါအစတော့စီစဉ်မလို့ပဲစီစဉ်မလို့ဆိုတာဒီလိုပေါ့အဲအကူတို့ဒီလက်ရှိအခြေအနေကဟိုဘယ်လိုပြောမလဲမြန်မာပြည်မှာလည်းဒီလိုမျိုးပြောချင်တဲ့သူတွေလည်းရှိမယ်လို့ထင်လို့အကူကစီစဉ်မယ်ဆိုပြီးလှုပ်လိုက်တာပေါ့နော်ဒါပေမဲ့အကူလှုပ်မယ်လို့ဆုံးဖြတ်ချက်ချပြီးတဲ့နေ့နောက်တနေ့ကျတော့အပြောင်းလဲလေးနည်းနည်းဖြစ်သွားတော့အကူအဲ့ဒါကိုဘာမှမလုပ်ဘဲနဲ့အကူကတော့ရက်ပလိုက်ပြီပေါ့နော်အဲ့လိုမျိုးအကူတင်လိုက်တဲ့အချိန်မှာကိုလည်းမမျောလင့်ထားဘဲနဲ့အဲအဲ့လိုမျိုးဟိုဥစားပါလေငွေဆောင်ကအဲ့ဒီအုတ်ချွေမှုတွေဘာတွေကဆိုအကူဆက်သွယ်လာတယ်ပေါ့နော်ဆက်သွယ်လာသူတို့ဘာတွေလိုရလဲလိုရတဲ့ဟုတ်ဆိုင်သူတို့ဒီစိုင်းကိုစာတင်တာတို့ဘာတို့ညာတို့လည်းသူတို့ဝိုင်းကူညီပြောအမဟုတ်မဟုတ်ခဏလေးခဏလေးပါကျွန်တော်ဟိုကကျွန်တော်တို့ဒီအဲဒီအခြေအနေတွေရကျွန်တော်တို့ဟိုဥစားလုံးတင်မလုံးတင်ကျွန်တော်တို့ပြီးတော့နောက်တစ်ခုကဘာလဲဆိုတော့အာမလုံးတင်တဲ့အခြေအနေတစ်ခုဖြစ်နေတဲ့အခါကျတော့ကျွန်တော်မလုံးဘဲနဲ့ရက်ပလိုက်တာပေါ့နော်ဘယ်လိုပြောမလဲညီမလေးကဟိုအခုလို့တာမန်ပုံမှန်ဆိုလို့ရှိရင်ချောင်းသာငွေဆောင်ကိုဒီလိုပဲလူတွေစုပြီးတော့ခီးသွားကြတယ်လေခီးသွားရင်ညဘက်ဆိုလို့ရှိရင်အခုလို့အဲ့မှာမီးတွေပြတ်တယ်မီးပြတ်တဲ့အခါကျတော့ညဘက်ကျတော့ဘာလို့ရလဲဆိုတော့အိယာ၈နိုင်9နိုင်ဆိုအိယာအဲ့လိုမဟုတ်ဘဲနဲ့အခုလို့ဒီရွယ်လူတငယ်ချင်းတွေစုပြီးတော့ဟိုရောက်သွားဟိုရောက်သွားတဲ့အခါမှာပါတီလို့တာပြောတာပါအခုလို့ဂိမ်းဆော့တာတို့တင်မလားအာပြောရွယ်လူတွေဖြစ်တဲ့အခါကျတော့ဂိမ်းဆော့ရင်တော့မှဟာတာဂိမ်းတွေဆော့မယ်ကိုလည်း prisoner တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာတာနဲ့ပတ်သက်တဲ့ဂိမ်းတွေကိုအခုလို့အများကြီးစီစဉ်တတ်တယ်အဲ့ကြောင့်ဟိုမှာပျော်ရွှင်တဲ့ဂိမ်းတွေဆော့မယ်အေးလာနေမောင်တို့ကပေါ့အဲ့လိုမျိုးပုံမှန်ကွာချောင်းသာငွေဆောင်သွားတယ်အဲနှစ်ညအေးသွားတယ်3သိန်းလောက်ကုန်မယ်ထားလိုက်ပါတော့အခုလိုနဲ့တူသွားတယ်ကွာ3သိန်းခွဲလောက်ကုန်သွားတယ်ထားလိုက်အဲအဲ့ဒါဆိုလို့ရှိရင်ဒါပေမဲ့ကိုယ့်ဘောက်သွားလို့ရှိရင်အဖွဲနဲ့တောက်မယ်စားမယ်ပြီးပြီးသွားဒါပေမဲ့အခုလိုနဲ့ကြာလို့ရှိရင်ပျော်စရာကောင်းတယ် DJ လေးတွေလည်းပါမယ်ဖြောက်ပြီး entertainment ပုံစံမျိုး gain တွေလည်းဆောင်မယ်အချင်းချင်းကျွန်တော်တို့ benefit ကောင်းလေးတွေရမယ်ပေါ့နော်ပြီးတော့နောက်တစ်ခုတောက်မတိတဲ့တငယ်ချင်းတွေလည်းတိသွားကြမယ်ပေါ့အဲအဲ့လိုမျိုးဒါပေမဲ့နောက်တစ်ခုကတော့ဘာလဲဆိုတော့အဲကိုလိုမြန်မာပြည်ကအရန်ခင်မမိသေးဘူးခင်မမိရဲ့အခါကျတော့တချို့ကြတာလည်းအဲနည်းနည်းဒီထုတ်ပြကိုယ့်ရဲ့ live ကိုထုတ်ပြနိုင်တဲ့ထုတ်ပြရဲတဲ့အဲတတိလည်းမရှိသေးဘူးပေါ့နော်ဒါကအရင်မကြည့်ဘူးအခုတော့အဓိက point ရပါလဲဆိုတော့တောင်တောင်ဟိုရေတူတငယ်ချင်းတွေတွားတယ်ခင်းတယ်မင်းတယ်ပြေးလို့ရှင်ကဲကြမယ်ဒါလေးပါပဲဒီ point ပါပဲကျင်တဲ့အပိုင်းခံတာကတော့ဒါကိုတန်ရဝါသနာပါရပေါ့နော်အဲကိုလို့မြန်မာပြည်မှာကျတော့အဲ့မှာလည်းမတူဘူးဟိုမှာကျတော့နိုင်ငံပေါင်းစုံကနေယူရီးယားမှာကျတော့ရောက်လာပြီးတော့သူတို့ကဲကြပြူကြပေါ့နော်ကိုလို့မြန်မာပြည်မှာကျတော့ဒီလိုမျိုးနိုင်ငံညာသားဝင်လာတဲ့နှောင်းလည်းမရှိဘူးမြန်မာပြည်မှာရှိတဲ့လူချင်းပဲတကယ်မအချင်းချင်းဒီလိုမျိုးအပွဲလှုပ်လိုက်ပြီဆိုရင်တော့မှနောက်တစ်နေ့ကျတော့တယောက်မြင်ပြီးရှိန်နေရတော့ဟာ तू က तू ကဘာဘာじゃ तू ကိုထုတ်ပြရတဲ့တတိမရှိတာလဲပါတာပေါ့နော်ပြီးတော့နောက်တစ်ခုထုတ်ပြလို့မရတဲ့အခြေအနေအတိုင်းဝိုင်းနေလဲရှိကြတယ်ပေါ့နော်တချို့ဟိုပြောကြရပေါ့ဒီဂေးမှာအမျိုးမျိုးရှိရညီမလေးရဲ့ဟိုဘယ်လိုပြောမလဲတချို့ဂေးတွေကြတော့ဒီယောက်ျားလေးလိုပဲနေတာဒါပေမဲ့သူတို့ရဲ့ sexual မှာကြတော့ sex ပိုင်းဆိုင်ရာကိုသူတို့ယောက်ျားလေးအချင်းချင်းပဲ body type သူတို့နဲ့ဒီမှာ level အလှအသီးသီးရှိတယ်။ဟော body တွေဆော့ထားတဲ့သူကအဲ့လိုဇပင်းကြီးတွေချပြီးတော့အဲ့လိုမျိုးပေါ့တကယ်ရင်ဘတ်ကြီးတွေဆေးတွေထိုးပြီးတော့အာဟိုဘက်ဟိုဘက်ကန်းရောင်လှုပ်ထားတဲ့လူတွေကိုဆိုလို့ရှိရင်သူတို့လည်းစိတ်လည်းဝင်စားအောင်မကြိုက်လည်းမကြိုက်ကြအောင်အဲအဲ့လိုပဲအဲ့လိုမျိုးပဲဒီလိုမျိုးဒီမိမဖြစ်ချင်တဲ့မိမအစ်စ်ဖြစ်ချင်တဲ့သူတွေရှိတယ်။အဲဒီယောက်ျားလေးကလည်းမိမအစ်စ်ဖြစ်ချင်ဇပင်းရှည်တွေထားတယ်အာဒီလိုမျိုးရင်သားကြီးကတော့တင်သားကြီးကြီးအောင်ဆေးတွေဟော်မုန်းဆေးတွေထိုးပြီးတော့အဲ့လိုမျိုးနေတဲ့သူတွေကကြပြန်တော့လေဒီအပုံးလေးဆိုပြီးတော့မကြိုက်ကြပြန်ဘူးဒါအဲ့လိုမျိုးတော့ type တော့မတူဘူးပေါ့နော်အခုကိုတို့စီစဉ်မဲ့ဆိုတဲ့ပုံစံလေးကတော့ဒီလိုယောက်ျားလေးလိုပုံစံပဲအတူတူပဲတွားကြလာကြအဲဂိမ်းတွေဆော့ကြအဲ့လိုပုံစံစီစဉ်မှာပေါ့အဲပြောရမယ်ဆိုလို့ရှင်တော့အဲမိမလိုမျိုးဝေထားတဲ့အဲ type တွေမပါဘူးပေါ့ gym ဆော့ရတာလေအဲခန္ဓာကိုယ်အချိုးအစားလှပို့ဆိုလို့ရှင်လေအဲမလွယ်ဘူး gym ဆော့ရတာအရန်ပင်ပန်းတာအတနေ့လုံးအလုပ်တွေလုပ်တယ်လုပ်ပြီးသွားတဲ့အချိန်မှာကျင်သွားဆော့တယ်ထပ်ပြီးတော့အလေးပင်တွေကိုမရတာလေအဲအဲ့လိုမျိုးဖြစ်တဲ့အခါကျတော့ဒါပေမဲ့ပ
င်မန်းရကြိုးကကြတာပါလဲဆိုတော့ခန္ဓာကိုယ်တကယ်လှသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ခန္ဓာကိုယ်အလှတရားကိုစွတ်ကြဲလေးဝှက်ပြီးပြတာပဲဖြစ်ဖြစ်အင်းကြီးလေးချွတ်ပြီးပြတာဖြစ်အမျိုးမျိုးပြချင်ကြတယ်ဒါကဟို gym trainer တွေပဲဖြစ်စေယောက်ျားအစ်စ်ပဲဖြစ်ဖြစ်ဂေးပဲဖြစ်ဘသူပဲဖြစ်ကို body တကယ်လှပြီဆိုလို့ရှိရင်တကယ်ပြချင်ကြအဲ့လိုပြခွင့်ရမယ့်နေရာလေးတစ်ခုဖန်တီးလိုက်တာအကုန်လုံးဆိုလို့ရှိရင်သွားမယ်တဲ့မှာအဲ့လိုမျိုး man only လို့ရေးထားတဲ့အတွက်ကြောင့်မလို့ဂေးတွေရွေးလို့ပြောတာမဟုတ်အကုန်လုံးနဲ့ပတ်သက်တဲ့ခင်းတဲ့ gym trainer တွေအများကြီးရှိတယ်သူတို့ကိုဖွဲ့လိုက်ကြည့်အကို collect လုပ်ပြီးတော့လာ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 ပြီးသူတို့ဟိုမှာအင်ဂျီချွေသူတို့ရဲ့အလှတွေပြပြီးသူတို့အဲကဲကြကန်းကြီးမှာဒီလိုပုံစံလုံးမှာပေါ့နော်ဒါပေမဲ့ခုတော့မလုပ်တော့ပါဘူးလို့အဲ့ဒါလေးပြောပြချင်တာဟောအဲ့လိုပြောလဲဟိုစားဥမာပေါ့နော်ကို့အိမ်မှာဆန်မရှိတော့ဆိုအဲ့ပြောရလူကဆန်လဲလာလဲမပေးဘူးဇီလဲလာမပေးဘူးပြီးတော့နောက်တစ်ခုကဘာလဲဆိုတော့မြန်မာပြည်မှာအပေါ်ဆုံးကဘာလဲလို့မေးရင်တော့တင်ရစရာအခုကတင်ရစရာမဟုတ်သူများမကောင်းချောင်းအောင်ပြောတဲ့လူတွေပဲပေါ်တာအခုအဲ့ post တင်လိုက်တယ်အဲ့တင်လိုက်တဲ့ post အောက်မှာအာတစ်ခါကြလို့ရှင် negative post တော့နေတယ်တချို့ကကြာအချင်းချင်း throw ကြအဲ့ချိန်မှာအရန်ချစ်စရာကောင်းတာဘာလဲဆိုတော့တကယ် main clip စစ်တယ်သူတို့ကသူတို့ကောင်လေးတွေကို mention ခေါ်တာအဲ့လာနေတို့သွားကြအောင်နင်တို့အတွက်ပွဲအဲအဲ့လိုဒါပေမဲ့အဲ့ချိန်မှာကိုယ်ကလေဒေါသမဖြစ်ဘူးအရန်ပျော်တာသူတို့ကြည့်ရအဲ့အခုလုံးမြန်မာနိုင်ငံမှာနော်ညီမလေးသတိထားမိလားဒီအဲဂေးဆိုရယ် live ကိုဟို main ကလေးအခုခေကောင်မလေးတွေအဲ BLCD တွေအရန်ကြိုက်ကြတယ်အရန်ကြည့်ကြဒီလိုဂေးနဲ့ပတ်သက်တဲ့ activity တွေဘာတွေဆိုလို့ရှိရင်သူတို့တကယ်စိတ်ဝင်စားကြတယ်သူတို့အဲ့လို participate လုပ်ကြတယ်နော်တိတယ်သူတို့အဲ့လိုမျိုးဟို throw ရယ်ဆိုရယ်လူဆိုတာတကယ်ကြလို့ရှိရင်လေအဲ့လိုမျိုးပေါ့အဲကျမလင်ကိုကျမလင်ကိုလူသွားပြီဘာဖြစ်တယ်ညာသူတို့ခွင်းနေအခုနောက်ဆုံးဟိုဘာပြောလဲဆိုတော့ကိုငယ်ချင်း main clip ကြားထဲမှာတော့အဲ့လိုမျိုးအများနဲ့ခုနေကြအဲ့ဒါလေအဲ့ဒါဘယ်လိုလဲဆိုတော့ညီမလေးအဲလောကမှာလေဟိုအရန်ဘယ်လိုပြောမလဲသေဖို့အတွက်ကလေအခုဒီအရင်တော့ဆိုလို့ရှိရင်ခွေတို့ငငယ်တော့ဆိုလို့ရှိရင်လူအဲအိမ်တိုင်ရလန်တလန်ထဲမှာအိမ်တိုင်ရလူတယောက်သေသွားပြီဆိုအဲ့နောက်တော့ခွေတို့မဖြက်ချောက်ရဘူးအခုကခွေတို့ဒီဘက်ခစ်ဒီဘက်မှာကြတော့လေအာကက်ကက်ဘေးတွေနဲ့အတိအမှယောဂဇိုးတွေနဲ့ကောင်းရံသေးလိုက်ချင်းရံသေးလိုက်အဲ့လိုမျိုးတော့လူဘွားလေဖြုတ်ကနေဒီနေ့စကားပြောတယ်နောက်တစ်နေ့ကြာလို့ရှိရင်အဲ့လူပျောက်ကွယ်သွားတယ်ဒီ live တစ်ခုပါဆိုတော့လူပြောင်းတဲ့တယောက်ပေါင်းဆက်မှုပေါင်းဖက်မှုပေါ့နော်တယောက်တယောက်အမုန်းမပွားဘဲနဲ့ချက်ချင်းမြတ်တာတရားနဲ့ပဲတိဆောက်ကြမယ်ဆိုလို့ရှိရင်လူဘွားအရန်ဟိုတူတယ်တန်တရားတာရှေ့တာတိအမှဒီဘွားပြီးနောက်တစ်ဘွားနောက်တစ်ဘွားနောက်နောက်တစ်ဘွားကောင်းဖို့အတွက်ခွေတို့ကောင်းတဲ့အရာတွေကိုလှုပ်ပြီးတော့ပဲဒီနေ့တယောက်တယောက်ချစ်တဲ့ခင်နဲ့စိတ်ကလေးနဲ့ပဲဒီလိုဝင်းဝိုက်ပြီးတော့သွားစေခြင်းနဲ့ပေါ့နော်ဒီဘယ်လို relationship မျိုးပဲဖြစ်ဖြစ်ပေါ့နော်